မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ24ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီရဲ့လက်နက်ကြီးတွေကြောင့်ဝိုင်းမော်မြို့နယ်ထဲမှာအ ਨੇ စုံအရက်သား၈ယောက်သေဆုံးခဲ့ပါတယ်။အရခတက်တော် AA ကရခိုင်မြို့မှာပထမဆုံးအရာရှိတင်းတန်းတစ်ခုကိုဖွင့်လှစ်ပြီးဆုံးခဲ့ပါတယ်။သတင်းလော်ရီထဲမှာတော့မန်လေးဗမော်လမ်းမကြီးပိတ်သွားတဲ့နောက်ပိုင်းဗမော်မှာဘယ်လိုမျိုးတက်ရောက်မှုတွေရှိနေပါသလဲ။မွန်ပြည်မွန်လမြိုင်အပါအဝင်မြို့နယ်တချို့မှာအင်တာနက်နဲ့ဖုန်းတွေဘာကြောင့်ပြတ်တောက်သွားတာလဲ။ရခိုင်မှာလူထုထောက်ခံမှုအများဆုံးဖြစ်တဲ့ ANP ပါတီကိုဘာလို့မှတ်ပုံတင်မချပေးရသေးတာလဲဆိုတာနဲ့ထိုင်းနယ်စပ်ကဒေါနုကုစစ်ပေးရှောင်တွေဘာတွေထပ်မံတောင်းဆိုလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်မင်းနယ်ဝိုင်းမော်မြို့နယ်ထက်ကခတ်ချိုရွာမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ရက်သား၈ယောက်ထိသေဆုံးသွားခဲ့တယ်လို့နေဆက်သူတွေကပြောပါတယ်ခတ်ချိုရွာကိုမေလ20ရက်နေ့နဲ့21ရက်နေ့နေ့ရက်ဆက်တိုက်လက်နက်ကြီးနဲ့ပစ်ခတ်မှုထဲမှာပဲကလေးတွေအပါအဝင်ပြည်သူ6ယောက်သေဆုံးခဲ့တာပါတအပြင်16ယောက်ထိခိုက်ဒဏ်ရာရှိခဲ့ပြီးတန်ရာရလို့ဈေးကူသတ်မှုခံယူနေရတဲ့သူတွေထဲကအမျိုးသမီး၄ယောက်ထပ်မံသေဆုံးသွားပါတယ်အဲ့ဒီအမျိုးသမီး၂ယောက်ကတော့မေလ22ရက်နေ့နဲ့23ရက်နေ့မှာဆေးရုံမှာပဲတည်ဆုံသွားတာလို့နင်းဆက်တူတယောက်ကပြောပါတယ်အရခတက်တော် AA ရဲ့ရခိုင်မြေမှာပထမဆုံးအကြိမ်ပြုလုပ်တဲ့အရာရှိလေ့ကျင့်ရေးသင်တန်းမှာသင်တန်းသူသင်တန်းသား326ယောက်တက်ရောက်ခဲ့ကြပါတယ်။ AA ရဲ့အရာရှိလေ့ကျင့်ရေးသင်တန်းအမှတ်စဉ်3သင်တန်းစင်ပွဲအခမ်းအနားကိုတော့မေလ20ရက်နေ့မှာကျင်းပပြီးစီးခဲ့တယ်လို့ AA ကမနေ့ကထုတ်ပြန်ပါတယ်။ရခိုင်မြေမှာပထမဆုံးအကြိမ်ပြုလုပ်တဲ့အဲ့ဒီအရာရှိသင်တန်းအမှတ်စဉ်3ဟာသင်တန်းကာလ1နှစ်နဲ့9လနီးပါးကြာမြင့်ခဲ့တယ်လို့ AA ကဆိုပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်စုတ်တုတ်ရွာနေတူးဆက်နေနင်းရေးရဲတပ်ဖွဲ့ရဲ့ informer ဦးတက်လွင်ဦးကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့ကြိုက်ထုတ်တော်လိုင်းရင်အစု KFR ကထုတ်ပြန်ပါတယ်မေလ23ရက်နေ့မနေ့9နာရီချိန်ခန့်မှာရဲတပ်ဖွဲ့တွေကနေထုတ်ပယ်ခံထားရတဲ့အသက်46နှစ်အရွယ် informer ဦးတက်လွင်ဦးကိုကြိုက်ထုတ်တော်လိုင်းရင်အစု KLF နဲ့ကြိုက်ထုတ်ပကဖပူပေါင်းအဖွဲ့ကစာတင်ကြောင်းနာမှာပြစ်ခတ်ရှင်းလင်းခဲ့တာပါတနက်နေ့အနေကပြစ်ခတ်ခံရတာကြောင့်ဦးတက်လွင်ဦးဟာဦးခေါင်းနဲ့နောက်ကြောတွေမှာကြီးဖောက်ဝင်တန်ရာတွေရရှိပြီးအခင်းဖြစ်ပွားရနေရမှာပဲတည်ဆုံးခဲ့ပါတယ်ဦးတက်လွင်ဦးကိုပြစ်ခတ်ရှင်းလင်းချိန်လက်ပစ်ပုံးနှလုံးငွေကျပ်1500နဲ့အိတ်တလုံးသိမ်းဆီးရမိခဲ့တယ်လို့ KRF ရဲ့ထုတ်ပြန်ချက်အရသိရပါတယ်ချင်းပြည်နယ်တွန်းဆန်မြို့မှာထောင်တန်းတသက်တကျွန်းနဲ့နှစ်ရှည်ထောင်တန်းတွေချမှတ်ခံထားတဲ့နိုင်ငံရေးအကျဉ်းသား3ယောက်ကိုချင်းကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကကယ်ထုတ်နိုင်ခဲ့ကြပါတယ်တွန်းဆန်မြို့မှာစစ်ခုံရုံးကနေထောင်တန်းတသက်တကျွန်းနဲ့နှစ်ရှည်ထောင်တန်းတွေချမှတ်ခံထားတဲ့နိုင်ငံရေးအကျဉ်းသား3ယောက်ကိုမေလ22ရက်နေ့ကချင်းကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကကယ်ထုတ်နိုင်ခဲ့တာဖြစ်တယ်လို့တွန်းဆန်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တောင်းရှိသူကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါမန်လေးဗမော်လမ်းမကြီးပိတ်ထားတာ၁၀ရက်ကျော်ကြာလာတာနဲ့အမျှဗမော်မှာကုန်စည်နှုန်းတွေမြင့်တက်လာပြီးကုန်ပစ္စည်းတချို့ပြက်လက်ဆပြုတ်နေပြီဖြစ်တယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူးဟာပြောပြထားပါတယ်လောလောဆယ်ဗမော်မှာစက်တာတပိတ်တာ19,000ကျပ်အင်ကျပ်တပိတ်တာ24,000ကျပ်အမဲတာတပိတ်တာ18,000ကျပ်ဝတ်တာတပိတ်တာ22,000ကျပ်ကျောက်ဥတလုံး300ကနေ900ကျက်စီ40တာတပူ9500ကျက်ဆန်6ပြီ9000ကျက်ဒေတာဆန်တပီ4000ကျက်ထိရှိနေပြီး
စံစည်းကတော့ကာလံပိတ်ပြီးတဲ့နောက်ပိုင်းစံတအိတ်ကိုတထောင်ခွဲချီမြင့်တက်နေတယ်လို့မြို့ခန်တွေကပြောပါတယ်။ဒါပြင်73စီကာကြီးတွေလည်းမဝင်တော့တဲ့အတွက်ဗမော်မှာ73စီတွေကိုအချိန်ပိုင်းနဲ့တောင်ရောင်းချပေးနေတယ်လို့ဒေသခံမြို့သားတယောက်ကပြောပါတယ်။ဓာတ်စီကလူကားတွေကလုံအောင်ပိုင်းနေပေါက်ဆိုင်တွေလည်းမလာတော့ဗမော်မှာစီရန်သူတို့အရင်ဆောင်ထားတဲ့ဟာတွေပဲအချိန်ပိုင်းလေးတွေနဲ့နည်းနည်းချင်းရောက်နေဆိုတော့တပုံးလိုက်တာရောက်နေကြအဲ့တော့ရောက်ပြီပဲအလေးတွေမပြည့်ဘူးခြေကြောက်ကစီတိုင်ကြီးကားတော်လည်းကောင်းဆိုင်ကဲတော်လည်းကောင်းတိတ်အပေါ်ပေါ်မှာတိတ်ပြီးခလုတ်ညှစ်လိုက်တာနဲ့ခဏလေးဆိုပြည့်သွားပြီပြီးခဲ့တဲ့မေလ၁၀ရက်ကနေပမော်မြို့မှာကုန်တင်ကားတွေမဝင်တော့တဲ့အတွက်လက်ရှိမှာတော့စီတီတွေအနေနဲ့လက်ကြံတွေကိုတားရောင်းချပေးနေပြီးကုန်ပစ္စည်းတွေလည်းဝေယူရခက်လာပြီလို့စီတီတယောက်ကခန်ကြီးကိုပြောပါတယ်ကတော့ဒီလိုဆန်အဲကျွန်တော်ကတော့ဆန်ပေါ်တော့ကျွန်တော်ဆုံးနေတဲ့ဒီလိုမျိုးပဲအဲတချို့မျိုးတို့တော့မှမရောက်တော့လေရှိတဲ့ဟာလေးပဲအလိုရောင်းတာရောင်းနေပေါ့နော်အဲကျွန်တော်ဒီမှာကြားလဲကျွန်တော်တို့ဘုံမြုပ်နေတဲ့ကြားအဲဒီလေတချို့ကပါတီရမ်းနေဆိုတော့ဒီလိုကျွန်တော်ကအလိုလိုပဲရောင်းနေကုန်နေနေနဲ့ကြားတော့လေတချို့တွေကကျွန်တော်တို့ပြတ်လက်တယ်ပေါ့ပြီးခဲ့တဲ့မေလ9ရက်နေ့မနက်ပိုင်းကစပြီးကချင်လွတ်လပ်ရေးတပ်မတော်ခင်အေးကချင်ပြည်သူကာကွယ်ရေးတပ် KPDF ပူပေါင်းတပ်တွေဟာပမော်ခရိုင်မြို့နယ်တုံးခုမှာရှိတဲ့စစ်တပ်စခန်းတွေကိုတပြိုင်တည်းထိုးစစ်ဆင်နေပြီးနေရာအနှံ့တိုက်ပွဲပြင်းထန်နေတာကြောင့်နှစ်ဖက်လက်နက်ကင်တွေကကားလမ်းပိုင်းဖြတ်တန်းသွားလာခွင့်ကိုပိတ်လိုက်တာဖြစ်ပါတယ်။လက်ရှိပမော်မြို့မှာတိုက်ပွဲကြောင့်ထွက်ပြေးသိမ်းရှောင်လာတဲ့ယာယီစစ်ဆောင်ပြည်သူတွေလည်းရှိနေပြီးတော့လူဦးရေပုံမှန်များပြားလာတဲ့အတွက်ငွေလိုအားများနေပြီးကုန်ပစ္စည်းတွေကအရင်လိုပေါပေါများများမရှိတော့ပဲကုန်စည်နှုန်းတွေလည်းမြင့်တက်လာတယ်လို့ဆိုပါတယ်။ရန်ကုန်မန္လေးကားလမ်းမကြီးပေါ်မှာရှိတဲ့မွန်ပြည်နယ်ဘီလင်းမြို့နယ်ကမစောတတာမိုင်းခွဲခံရပရင်းနောက်မွန်လမြိုင်အပဝင်းပြည်နယ်အတွင်းကမြို့နယ်တချို့မှာတော့ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တက်မှုဖြစ်ပေါ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တန်လွင် Time ကအေမီဆန်ကစူးစီးထားပါတယ်။မစောတရဟာမေ23ရက်နေ့မနက်4နာရီချိန်ကမှမိုင်းခွဲခံရတာကြောင့်အရှိပေတရာကျော်အကျယ်24ပေရှိတဲ့တံတားစင်းလုံးပြိုကျပျက်စီးသွားသူတံတားပိတ်ကတ်ထားတဲ့ဖုန်းလိုင်းကြိုးတွေနဲ့အင်တာနက်ပင်မဖိုက်ဘာကြိုးတွေထိခိုက်ပျက်စီးခဲ့တာပါတံတားပြိုကျပျက်စီးမှုကြောင့်လက်တလုံးမှာဖုန်းလိုင်းနေနဲ့ MPD ဖုန်းလိုင်းယာယီပြတ်တောက်မှုတွေဖြစ်ပေါ်နေပြီးအင်တာနက်လိုင်းနေနဲ့ WeLink မြန်မာနယ်အပါဝင်အင်တာနက်လိုင်းတချို့လည်းယာယီပြတ်တောက်မှုတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဖုန်းလိုင်းနဲ့အင်တာနက်လိုင်းတချို့ပြတ်တောက်နေတာကြောင့်အခြားဖုန်းစင်ကတ်တွေဝယ်ယူအသုံးပြုနေရတယ်လို့တချို့ကြေးရွာတွေမှာဖုန်းစင်ကတ်ဝယ်လို့မရတဲ့အတွက်ဆက်သွယ်ရေးအခက်ကြုံနေရတယ်လို့မော်လမြိုင်မြို့ကန်တူကတန်တွင်တိုင်းကိုပြောပါတယ်။ MG ဖုန်းလိုင်းကအင်တာဖုန်းအင်တာနက်လိုင်းမရအောင်တော့ပြီးတော့ဟိုတယ်လီမောက WeLink Wi-Fi မရအောင်အခုကျတော့ရှိတော့သူကျတော့173လာပြီ173လောက်ဆိုတော့အကွာ 3G ဖုန်းလိုင်းမရတဲ့ပုံမှာအဲတရားမှုတွေအများကြီးရှိတော့ဖုန်းစင်ကတည်းကဒီဝေးရတော့ပါလို့အဲ့လိုကြီးခက်ခဲကြီးကျုံတော့အများကြီးပေါ့နောက်တစ်ခါဆက်တွေ့ရင်ဒီစားတွေအများကြီးပေါ့အခုဒီသူတွေကြီးရတယ်မှာဆိုဖုန်းလိုင်းဟိုဖုန်းစင်ကတည်းကဝလူများနေတယ်ပူဆူးလို့ခက်ခဲတာတာချစ်လို့ဒုက္ခရောက်အခုဖြစ်စဉ်ကြောင့်ဆက်သွယ်ရေးကုမ္ပဏီချို့ကအင်တာနက်လိုင်းပြတ်တောက်မှုပေါ်ပြည်သူတွေကိုအသိပေးစာတွေထုတ်ပြန်ထားသလိုအမြန်ဆုံးအချိန်နဲ့တပြေးညီပြင်ဆင်တာတွေလုပ်ဆောင်နေတယ်လို့လည်းဆိုထားပါတယ်။ဘီလင်းဒေသခံတူကတော့မစောတရာအသုံးပြုလို့မရတော့တဲ့အတွက်တောက်ရိုက်နဲ့ခဲမောက်ကြီးရွာချင်းလမ်းပိုင်းကနေသွာလာနေကြပေမဲ့ရင်ကျောပိတ်ဆို့မှုဖြစ်ပေါ်နေတယ်လို့တန်လွင်တိုင်းကပြောပါတယ်။တောက်ရိုက်ရွာဝင်တော့ကျွန်တော်အဲ့ခဲမောက်ရွာပါပါတော့တောက်ရိုက်နေတော့ဝင်တယ်ခဲမောက်ရွာပါတယ်ခဲမောက်ရွာပြန်ထွက်ရင်ကျွန်တော်ဆူတော်မြတ်ရွာရောက်တယ်လောင်ရရွာနေပြန်ထွက်ရတယ်။ပြန်နေတော့15မိနစ်တချောင်းလှုပ်ပေးတယ်။15မိနစ်ကိုအစည်း30လှုပ်ပေးတယ်။ဖိုးဘက်က15မိနစ်ပြည့်ရင်15မိနစ်10မိနစ်နာပြီးဒီဘက်ကတော့အစည်း30ပြန်လှုပ်တယ်။အဲ့လေကြ။အဲလမ်းတော့ပရမလမ်းနဲ့ဆာတော့နည်းနည်းကျင်းတော့သူကရွာလမ်းအောင်ရွာလမ်းဆိုမဲ့လမ်းဆိုးပြီးတော့မဟုတ်ဘူး။ကျွန်တော်ပြကိုကရရလမ်းပဲ။မစောတရာမိုင်းထောင်ပေါက်ခွဲခံရပြီးနောက်ဝန်လမြိုင်ပါဝင်မြို့နယ်တချို့မှာဆိုရင်ပူပန်မှုတွေကြောင့်73စီတွေအစုံလိုက်အပြုံလိုက်တန်းစီစောင့်ဆိုင်ဝေယူမှုတွေရှိနေတဲ့အတွက်စီပြက်လက်မှုတွေဖြစ်ပေါ်နေပါတယ်။ရခိုင်မှာလူထုထောက်ခံမှုအများဆုံးရထားတဲ့ ANP ပါတီကိုတော့တခြားပါတီတွေကိုမှတ်ပုံတင်ချပေးပြီးတနစ်ကြတဲ့အထိစစ်ကောင်စီကမှတ်ပုံတင်ခွင့်ချမပေးသေးဘူးလို့ဆိုပါတယ်။မှတ်ပုံတင်ခွင့်ချထားတဲ့ပါတီတချို့ကလည်းနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်လှုပ်ရှားမှုတွေရပ်ဆိုင်ထားရပါတယ်။နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါတယ်။စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC က
ရခိုင်မျိုးသားပါတီ ENP ကိုပါတီမှတ်ပုံတွင်ခွင့်မပြုတာနဲ့ပတ်သက်လို့စစ်ကောင်စီကဒီကနေ့အရှင်အထိအကြောင်းတစုံတရာပြန်ကြားတာမျိုးမရှိဘဲအင်အားကြီးတဲ့နိုင်ငံရေးပါတီအားလုံးကိုရည်ရွယ်ချက်ရှိရှိစစ်ကောင်စီကရှာမပေးတာဖြစ်နိုင်တယ်လို့ ENP ပါတီဥက္ကဋ္ဌဖြစ်သူဦးသာထွန်းလာကနရေစရာကိုပြောပါတယ်မပုံတင်ခွေရှာပေးထားတဲ့ပါတီတွေအနေနဲ့လက်ရှိမှာရခိုင်ပြည်ရဲ့မြေပြင်အနေအထားအရစစ်ကောင်စီရှာမှတ်ထားတဲ့လုပ်ငန်းတွေကိုလုဆောင်နိုင်ခြင်းမရှိလို့လုပ်ငန်းတွေအလုံးရပ်တန့်နေရတယ်လို့လဲခမင်းအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူတယောက်ကနရီစရာသတင်းဌာနကိုပြောပါတယ်စစ်ကောင်စီကမှတ်ပုံတင်ခွင့်မရှိပေးသေးတဲ့ပါတီတွေကိုလက်ရှိမှာအခွန်ကိစ္စတွေနဲ့စီစစ်တာပါတီတီထောင်သူတယောက်ရှင်းစီကိုကိုကြီးကိုရာအကြောင်းအရာတွေအသေးစိတ်စီစစ်တာအကောက်အခွန်ရှောင်တီမှုကိစ္စရွေးကောက်ပွဲကော်မရှင်ကသတ်မှတ်ထားတဲ့ EOO တွေနဲ့ဆက်သွင်းမှုကိစ္စတွေကိုအဓိကစီစစ်ဆောင်ရွက်လျက်ရှိတယ်လို့ပါတီနဲ့နှိဆက်သူတွေကပြောပါတယ်။နိုင်ငံရေးပါတီမှတ်ပုံတင်ခြင်းဥပဒေသင်တဲ့နိုင်ငံရေးပါတီမှတ်ပုံတင်ခြင်းနေဥပဒေသစ်တို့ကိုပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့ကစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကထုတ်ပြန်ပြီးဥပဒေသစ်အရာပါတီတွေမှတ်ပုံတင်လျှောက်ထားကြဖို့ UEC ကနိုင်ငံရေးပါတီတွေကိုဖိတ်ခေါ်ခဲ့ပါတယ်။ရခိုင်ကအင်အားကြီးပါတီတွေဖြစ်ကြတဲ့ ANP, AFP အပါအဝင်ပါတီ6ခုကမှတ်ပုံတင်ခွင့်လျှောက်လာတင်သွင်းခဲ့ကြပါတယ်။အဲ့ဒီအထက်ကပါတီမှတ်ပုံတင်ခွင့်5ခုရရှိခဲ့တဲ့အနက်ကမြို့တိုင်းရင်းသားပါတီကို2023ခုနှစ်အောက်တိုဘာလ28ရက်နေ့မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ရဲ့တင်းကျပ်တဲ့ဥပဒေကြောင့်လုပ်ငန်းလေပတ်နိုင်ခြင်းမရှိတော့ဘဲပါတီကိုဖျက်သိမ်းခဲ့ရပါတယ်။အဲ့ဒီအထက်ကမှအင်အားကြီးဆုံးပါတီဖြစ်တဲ့ ANP ပါတီကိုတော့ခွင့်ပြုချက်မပေးသေးတာဖြစ်ပါတယ်။ထိုင်းဂရီနီနယ်စပ်မှာရှိတဲ့ဒေါ်နိုကူဂရီနီစစ်ဘေးရှောင်တွေအတွက်နေရအတီတကျစီစဉ်ပေးဖို့စစ်ဘေးရှောင်တွေကထပ်မံတောင်းဆိုလိုက်ကြပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်။ဒေါ်နိုကူဂရီနီစစ်ရှောင်တွေကနေရတစ်ခုတိတိကျကျသတ်မှတ်ပြီးနေရထိုင်ခင်းအတီတကျစီစဉ်ချမှတ်ပေးဖို့ထိုင်းအာဏာပိုင်တွေနဲ့စစ်ရှောင်အရေးလှုပ်ဆောင်ပေးနေသူတွေကိုထပ်မံတောင်းဆိုလိုက်ပါတယ်။ဒေါ်နိုကူစစ်ရှောင်စခန်းကစစ်ရှောင်အမျိုးသမီးတစ်ယောက်ကတို့ရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးခုလိုပြောပါရယ်စခန်းထဲမှာတော့ပြန်နေကြပြီဒါမဲ့ဒီသုံးပုံတပုံပဲရှိတော့တယ်တချို့ကတော့စခန်းထဲကတို့ဆွေမျိုးတွေရှိတဲ့နေရာမှာသွားပြီးတော့နေရာတွေရှိတယ်တချို့ကတော့နေရက်ကိုပြန်သွားတဲ့သူတွေလည်းရှိပါရယ်အခုကဝင်တဲ့သူကဝင်ထွက်တဲ့သူကထွက်လိုက်ပဲပေါ့ထိုင်းအနာပိုင်တွေရဲ့ဖိအားပေးမှုတွေကြောင့်ထိုင်းနိုင်ငံဘက်ခြမ်းမှာဝင်ရောက်ခိုးလုံကြတဲ့ဒေါ်လူကူစစ်ဘေးရှောင်တွေကခုနှစ်ဖေဖော်ဝါရီလကစပြီးလေကြောင်းပစ်ခတ်မှုအန္တရာယ်တွေရှိနေတဲ့ကြားကနေပဲဂရီနီဘက်ချမ်းကိုပြန်သွားကြရပါတယ်။တချို့စစ်ရှောင်တွေကတော့တိုက်ပွဲတွေဖြစ်ပွားနေတဲ့ဂရီနီပြည်တွင်းကသူတို့ရဲ့ရရွာတွေစီပြန်သွားကြပါတယ်။ထိုင်းဂရီနီနဲ့ဆက်မရှိတဲ့ဂရီနီစစ်ဘေးရှောင်တွေအရင်နဲ့ပတ်သက်ပြီးထိုင်းအာဏာပိုင်တွေဘက်မှတိကျတဲ့ဘဝဓာတ်တွေထုတ်ပြန်ထားဖို့လိုအပ်တယ်လို့ဂရီနီလူမှုအသင်းအဖွဲ့များကွန်ရက် KCS အနီးနိုင်မှုခုကိုယ်တွေကပြောပါတယ်။ဟိုလူနဲ့ဘိုးလာတဲ့တိကတဲ့အစတို့မှာစိတ်တရားတွေအများကြီးရှိတယ်ဆိုတော့ရေးလိုက်လာလိုက်ပါပဲထားစဲလည်းဟိုဒီစတဲ့ policy တွေဒီကောက်ချင်မယ်နောက်ပြီးတော့မှသူတို့တိကျတဲ့ policy ဆိုတာလည်းမရှိဘူးပေါ့နော်မရှိတဲ့ခါကျတော့ဒီတော့အတွက်နေရထိုင်ရတာလည်းဟိုပြပြတဲ့နေထားတော့မရှိပါဘူးနေဆက်ရှိ green nice ရှောင်းတွေအတွက်ထိုင်းနိုင်ငံဘက်ချန်ကအမတ်တက် green ဒုက္ခတဲ့စခန်းမှာကျမရေးအတွက်ရေးပေါ်ဆေးကုသခွင့်ပြုထားသလိုကလင်းငယ်တွေကိုပညာသင်ကြားခွင့်လည်းပြုထားပါဗျ။ဒါပေမဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စတွေနဲ့အကူအညီပေးရေးကိစ္စတွေအတွက်များစွာညှိယူရမယ့်အခြေအနေမျိုးဆက်ဖြစ်နေသေးတယ်လို့ KCSN တာဝန်ရှိသူတွေကပြောပါဗျ။ထိုင်းဂရီနီဆက်ရှိဆက်ရှောင်းတွေကစည်ရေးအခြေအနေတည်ငြိမ်သွားတဲ့အထိလုံခြုံတဲ့နေရာတစ်ခုမှာခိုလုံနေထိုင်ခွင့်ရဖို့မျှော်လင့်နေကြပါဗျ။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။